Hello, my Minglava. Gua Imubaraba. Imubara go yola de cacharo. Aloma ubo la sang bibi. A colo, blue pomlazo, a piori gusanibare. And I yam with Jinoku. Jinzo, a sata of Jinzo chapare. Eya no no jima chapare da. Toba ba. Toba ga. Yo yo toba mahoba. Udro. Blue pomle. Go pinlan totare. Toba muba. Tilumu. A wayang neva. No, I know a people about it. I don't know about it. Badu or Blue Biomle, Kokamau, Badu air recipe, Mamahobau, Chitanelem Chabau, Chitanelem Chabau, Saka on Chabare, Guzo Tui, Islamo like Goma. General Di Nick Maru, Pioma, Pasama Lesu de Gesa. Oh, Pamabia Harile, the Kumam Labau, no? Diha, Maru, Piava, eh? Diga, da, Juna, Juna, a Piava. Tabi of Yoma, that Juna, a Piava, Tata Losare, Lubiolo Yava, Genota Mobau, to Miata Hara, Genota Losara. ถ้าจุนางาว่ะจุนางาอะเปียจุนางาอะเปียนักคู่เวทาบาระนะมันนักคู่เวทาบาระทอบัดเนเนตอจาจาเนี่ยทอบัดเปียวรอมอะเปโบเนี่ยมวยเนบีเดโกอองกูย้อย จูบี้တော့ပြောတာล่ะฉิดตาดิตูมยาดิทวินนี่หินนี่ฉัดตะโลเนาะตะคาแล้วจูบပြောတာล่ะฉิดตาแล้วไม่ป่าวมิตรตาแล้วไม่ป่าวซ้าแท้มางั้นเนี่ยหินฉัดนี่แหละเฉยมาอตีนันนี่อตีนันนี่เอาเลิกทาบาเลยอกลงอตีนันนี่เนี่ยซ้าบ่วะด่า มาลีบิดออกอีกนี่เหรอฮะถ้าတော့ဘယ်လိုပြောမလဲအာနွေရာဒီဖင်လန်ဟိုဓမ္မကြီးဖင်လန်ဟောစာလို့ပြောလို့ရတယ်တခွားသေးမဟုတ်ဒီကောင် အဲ့တော့ကျွန်တော်တို့ကကုသိုလ်ယူတာပါကုသိုလ်ယူတယ်ဆိုတော့ဗာလဲဆိုတော့ငါးလေးတွေကရေကန်ထဲမှာတော်တော်အေးနေပြီလေငါးထဲမှာရေကန်ငါးလေးတွေကပင်လယ်ထဲမှာတို့ရေကန်ထဲမှာတို့ဆိုတော့သူတို့ကအေးနေတယ်အေးနေတဲ့ခါကျတော့
ก็ซีดนาเนี่ยดามีกินไม่ได้ตรุ้วยอ๋อบ่ดาน่ะกูจ้อซอตั้งเนาะจี้นี่แต่ฮอกแกอกูรู้ก็เปล่าว่าอะกูงาซ้าจินโลซ้าดาบ่เข้าป่าวงาซ้าจินโลซ้าดาบ่เข้าป่าวงาเนี่ยยีเดียวเด้มาเอนี่มาสรุปอกูมีกินไม่ได้ว่ะนะฮู้ป่ะနိုင်ငံကြီးอ่ะနိုင်ငံကြီးตะตะပြောว่าแม้อกูอ่ะบ่รู้ပြောมั้ยกูอ่ะกูฉับปุ๊บซ้าได้ห่ากูตะมาอะตี้อ่ะน่ะเนเน่ไปจันเนาะว่าแห ငါငါစားထဲစားထဲမယ်ဓမ္မစားဓမ္မရှိတယ်ချစ်တာတွေမြစ်တာတွေမပါပါဘူးအဲ့ဒီကောက်ဟိမဝန္တာဟိုဥစားပေါ့ကျွန်တော်တို့အင်မူဘာရတ်ဆိုတော့အင်မူဘာရတ်ဆိုတော့အိန္ဒိယကိုတတိယလို့အိန္ဒိယနဲ့အဲပါကစ္စတန်နဲ့ခွဲထွက်သွားတဲ့ခါကျတော့ဟိမဝန္တာတောင်တန်းကြီးကနေပြီးတော့စားယူလာတာပါဟိမဝန္တာတောင်တန်းကစားပါတာ နောက်ထပ်2မိနစ်လောက်ဆိုရင်ငါးဆိုတော့ကြက်ပါပြီကျွန်တော်ခင်ဗျားတို့ထပ်ပြောပါဦးမယ်နော်ချစ်တာတွေမြစ်တာတွေကမငံဘူးမချိုဘူးချစ်တာတွေမြစ်တာတွေဘေးမှာဖယ်ထားပါဟင်းတွေသမင်းတွေချက်မဲ့ဆိုလို့ရှိရင်စားထဲရတယ်ငရုတ်ကောင်းထဲရတယ်အဲ့ဒါသတိရဖို့အရေးကြီးပါတယ်ဟုတ်ပါကြိုပြီးတော့ပြောထားပါတယ်ချစ်တာတွေမြစ်တာတွေကငံနာမရှိပါဘူးချိုတာမရှိပါဘူး တကယ်လို့သမီးတွေနေချက်မဲ့ဆိုလို့ရှိရင်ရှိသမျှဟာဟိုဘယ်လိုပြောမလဲအဆတ်စားခြင်းလဲဆိုလို့ရှိရင်ဒီလိုမျိုးပေါ့ငရုတ်သီးကိုဝယ်ထားပါကြိုပြောရတယ်နော်ကြိုပြောထားတယ်ချစ်တာတွေမြစ်တာတွေကချိုတာတွေငံတာတွေမရှိပါဘူးအဆတ်စားခြင်းအဲ့လိုငရုတ်သီးဝယ်ထားရတယ် ကျက်သွားပါပြီငါးလေးတွေတနာလို့အပူပေးထားတာပါအခုငါးလေးတွေပြောတယ်သူတို့နည်းနည်းပူသွားပြီဆိုတော့ကျက်သွားပါပြီအခုတော့မှဒါတွေအကုန်လုံးထည့်ကျော်ပါတော့မယ်မုလာဦးအနီသေးသေးလေးတွေပါပါတယ်ဒါမှဆွန်ယူပါပြီ ဒါရိုးရိုးစားပါဒါငရုတ်ကောင်းအဖြူပါလိုရမယ့်စီနဲ့ထဲပါတယ် နောက်3မိနစ်လောက်ဆိုလို့ရှိရင်စားလို့ရပါပြီကျေးဇူးအများကြီးတင်ပါတယ်ခင်ဗျားတို့ကျွန်တော်တို့နဲ့တွေ့ပါဦးမယ်ကျွန်တော်ကဒီနေ့စေတနာအပြည့်နဲ့ငါးလေးတွေကိုမိခင်ပေးထားတယ်ရေတော်ထဲမှာငါးလေးတွေချမ်းပါဆိုလို့မိခင်ပေးထားတယ်ဒီကိုရဲ့သတိရတယ်အခုအသီးအနှံနဲ့စားပါမယ်နောက်3မိနစ်လောက်ဆိုလို့ရှိရင်ကျွန်တော်စားလို့ရပါပြီကျေးဇူးအများကြီးတင်ပါတယ်ကျွန်တော်မျက်လုံးကပါဖြစ်နေလဲဆိုတော့အခု
भैया तो खेल गाँव जी बेबा से आलो मैं चेजू में आई जमा रहे हैं।